ViVO V30 မှာ RAM 256GB version ကို15သိန်းဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ကဲအလှဆုံး ViVO ဖုန်းလေးပါပါမယ် 0.7 လောက်ထူရှိရဲ့ silicon 80W charging က Type C ဂျိုးလေးပါပါမယ် ViVO V30 လေးရဲ့ big quality design သားနာပါ V series ရဲ့ထုံးစံတိုင်း design ကတော့အပြစ်ပြောစရာမရှိတော့လှပတာကိုတွေ့ရမယ်ပေါ့ဒီကောင်ကတော့ aqua blue ခေါ်တာပေါ့နော်ကျွန်တော်တို့ဗမာပြည်မှာတော့ marketing တန်းရinlay lake blue ဆိုပြီးတော့သူတို့ပြောတာလည်းရှိတယ်တော်တော်လှတယ်ရှင်းနောက် glass back ကိုပဲလုပ်ပြီးထားတာကတော့တော်တော်လှတယ်ဒီ screen size ကအတူတူပဲဗျ 6.78 inch 1.5K resolution နဲ့ကျွန်တော်တို့ကြည့်ရမယ်ပေါ့နော်ဒီကောင်ကြီးကပိုကောင်းလာတာ P price နဲ့2800 nit အထိရတယ်လို့သူ့ site မှာဆိုထားတယ်ဒီ AMOLED ကိုမှ 120Hz refresh rate support ပေးတယ်လို့ touch sampling rate အနေနဲ့ 300Hz ပါဝင်အောင်မှာဖြစ်ပြီးတော့ color gamut P3 ကိုလည်း support ပေးထားတာတွေ့ရပါတယ် camera setup အနေနဲ့ကတော့မြင်တဲ့အတိုင်းပဲပေါ့ဒီနှစ်ကတော့ကျွန်တော်တို့15 megapixel camera setup တွေပဲသုံးထားတယ်ဒီ main camera မှာလည်း15 megapixel နောက်ထပ် ultra wide lens ကလည်း15 megapixel ဖြစ်သွားတာတော့ပိုတိုးတက်သွားတာပေါ့ V29 တုန်းကကြတော့ကျွန်တော်တို့8 megapixel ultra wide lens ပါတဲ့နေရာမှာဒီကောင်က15 megapixel ထည့်ပေးလိုက်တယ်နောက်ထပ်ကောင်းတဲ့တစ်ချက်ကူကဒီ aura light ပေါ့နော် aura light ကပို့ပြီးတော့ကြီးလာတာလည်းပိုလိုက်တဲ့အချက်ဖြစ်ပါတယ်ရှေ့က15 megapixel selfie camera ကတော့အတူတူပဲကျွန်တော်တို့မြင်တွေ့ခဲ့တဲ့အတိုင်းပဲပေါ့နော် V27 V29 နောက်အခု V30 ရောက်လာတဲ့အထိအားလုံး 3D cap display နဲ့သုံးပေးထားတာတွေ့ရပါမယ်အထူအနေနဲ့ကတော့ 7.48mm ပဲရှိတယ်ချီကျူးစရာကောင်းတာဒီကောင်က V series ထဲမှာ battery အကြီးဆုံးပါတာပေါ့နော် 9000mAh battery ပါတာကိုဒီလောက်အနေထားလုပ်ပေးထားတာကတော့တော်တော်ကြီးကိုမိုက်တယ်နောက်တစ်ခုကောင်းတာကသူ့ရဲ့ battery က4 year အထိရနိုင်တယ်ဆိုပြီးတော့ website မှာကြော်ညာထားတယ်အဲ့ဒါကိုကျွန်တော်ဒီမှာပုံလေးထည့်ပေးလိုက်မယ်ကြည့်လိုက်ပေါ့နော်ဒါသူ့ရဲ့ website မှာကြော်ညာထားတာပေါ့နော်တကယ်ပဲ life cycle အဲ့လောက်ရရင်တော့ရေရှည်ကင်မဲ့သူတွေအတွက်ရွေးချယ်ဖို့တင်တယ်ပေါ့နော်ပေါ်ဘက်မှာတော့ကျွန်တော်မြင်တဲ့အတိုင်းပဲ professional portrait ဆိုပြီးတော့ရေးပေးထားတာတွေ့ရတယ်ဒီဘက်ဘေးမှာတော့ volume up down power button အောက်ဘက်ချမ်းမှာတော့ကျွန်တော်တို့ speaker ပါမယ် type C port ပါမယ် mic ပါမယ် sense slot လေးထည့်ပေးထားတာတွေ့ရတယ်ကျွန်တော်ဒီဘက်ကတော့လုံးဝပြောင်းလုပ်ပေးထားပါတယ် sense slot ကတော့ကျွန်တော် dual sense slot ဖြစ်ပေမဲ့ memory card ထည့်သွင်းအသုံးပြုနိုင်မှာမဟုတ်ပါဘူးနောက်ထပ်မဖြစ်မနေချီကျူးရမယ့်အကြောင်းတစ်ခုကတော့ပါဝင်လာတဲ့ Snapdragon 7 Gen 3 က Apple Memory ဖုန်းတွေမှာသုံးတဲ့ SoC တွေမှာအကောင်းဆုံးမဟုတ်ခဲ့ရင်တော့အကောင်းဆုံးထဲမှာထည့်လို့ရတဲ့ SoC ထည့်ပေးထားတာကတော့ViVO V30 ရဲ့ပိုကောင်းလာတဲ့အချက်တစ်ခုဖြစ်ပါတယ် security wise အတွက် under display fingerprint ပါဝင်လာတော့လုံးဝ perfect ဖြစ်စေတဲ့အချက်ဖြစ်ပါတယ်ဒါကတော့ကျွန်တော် ViVO V30 လေးကိုဆက်လက်လုပ်ပြီးတော့မြင်တွေ့ရမယ့်အနေအထားပါဝင်တဲ့ display ရဲ့ brightness ကတော်တော်လင်းနေဆိုတဲ့အထင်မှာတော့ပါတယ် color accuracy ကလည်းကျွန်တော်ဒီမှာမြင်တွေ့ရတဲ့အခိုက်အတန့်မှာတော့တော်တော်ကောင်းကောင်းရတယ်လို့ပြောလို့ရတယ် setting တွေကကျွန်တော် display and brightness နဲ့ပါတစ်ချက်ဝင်ကြည့်ရအောင်အဲ့ထက်မှာပုံမှန်ပါနေကြ screen color ကိုယ်စိတ်ကြိုက်မှုကိုပြောင်းလို့ရပါတယ်เนาะ bright ထားခြင်းလား pro မှုနဲ့ကြည့်ခြင်းလား standard default နဲ့ကြည့်ခြင်းလားကျွန်တော်တို့ဒီမှာ standard default နဲ့ပဲကြည့်လိုက်တော့မယ်နောက်တစ်ခါကျွန်တော် refresh rate လေးတစ်ချက်ကြည့်ကြည့်အောင်ပေါ့เนาะ screen refresh rate မှာကျွန်တော် 16Hz 120Hz ရွေးပြီးတော့ထားလို့ရပါတယ်ဒီမဲ့တော့ကျွန်တော် smart switch ပဲထားခဲ့မယ်ပေါ့เนาะ auto change ပြအောင်လို့ 90Hz တော့ပြောင်းတာမတွေ့ရဘူးเนาะ16 120ပဲပါပါတယ် screen resolution ကလည်းဒီမဲ့ကျွန်တော်တကယ်လို့screen display ကြောင့် battery စားတာတက်တာခြင်းတော့1080p เนาะ default တော့ 1080p နဲ့လာတာတကယ်လို့ကိုက 1.5K resolution နဲ့ကြည့်ချင်တဲ့ဟိတ်ဆိုရင်တော့ဒီမဲ့1260ကိုတက်ပြီးတော့ရွေးလိုက်ပါဒါမှကျွန်တော်တို့ဒါ 1.5K resolution နဲ့ကြည့်ရမှာပေါ့ officially ကတော့လာခြင်းကတော့ကျွန်တော်တို့ 1080p နဲ့ပဲလာပါတယ်နောက် visual enhancement မှာကြတော့ဒါလေး on ခဲ့ပေါ့เนาะဒါကကျွန်တော်တို့ဒီမဲ့ YouTube ကြည့်တဲ့အချိန် Netflix ကြည့်တဲ့အချိန်တွေမှာပို့ပြီးတော့ရုပ်ထွက်တွေကို HDR ပုံစံပို့ဆောင်တာပို့ပြီးတော့မြင်ကျင်တဲ့ဟိတ်ဆိုရင်เนาะဒီ visual enhancement လေးကိုတစ်ချက်ဖွင့်ပေးခဲ့တာပိုကောင်းပါတယ်ဒါကသူ display မှာပါတယ် feature တွေပါနောက် gamer တွေအတွက်လည်းဒီသူ့ရဲ့ game ultra game ကတော့ပါပြီးသားပေါ့เนาะViVO သုံးနေကြ user တွေတော့တိတ်ပြီးတော့ကျွန်တော်တို့ရှင်းပြစရာလုံးမထင်ဘူးပေါ့เนาะသူ 4D game vibration တွေပါတယ်မိုက်တယ်အဲ့ဒီကောင်ကတော့ ViVO ရဲ့ game ကလည်းတော်တော်အဆင်ပြေသုံးလို့ရတဲ့အထက်မှာပါပါတယ်နောက်about ဖုန်းမှာကျွန်တော်တစ်ချက်ပြပေးမယ်ပေါ့နော်ဒီကောင်ကဒီမဲမြင်တဲ့အတိုင်းပဲကျွန်တော် Snapdragon 7 Gen 3 SoC ကိုသုံးထားတယ်
နောက်ပြီးစိတ်ဝင်စားစရာကောင်းတာကအပူဆုံးထုံမှုအတွက်လည်း heat dissipation အရေးပါဝင်တယ်ဒီမဲ့ပုံလေးပြလိုက်မယ်ပေါ့နော်ဒါကတော့သူ officially website မှာကြီးညာထားတဲ့ပုံလေးကျွန်တော်ရှိမှရှိမလို့တိတ်မပြောခဲ့တော့တာနောက် run တွဲextension 12K ဆိုတော့ RAM ကို 24K ထိထားလို့ရတယ်။နောက် Android version 14 နဲ့သုံးရမယ်။ 256K တဲ့ရမယ်ပေါ့နော်။ဒါကသူ့မှာပါတဲ့ feature Fantasy OS 14နဲ့သုံးရမှာဖြစ်ပါတယ်။ Okay ဒါပဲပေါ့နော် software ဘိုင်းနဲ့ပတ်သက်ပြီးနောက် Google service ဘာညာလဲဒါစိတ်ညစ်စရာမလိုဘူးတခါလေအဆင်ပြေပြေသုံးလို့ရပါတယ်။ Okay အဲ့တော့ကျွန်တော် camera လေးတစ်ချက်ဝင်ကြည့်အောင်။ camera ကတော့ကျွန်တော်ပုံမှန်တိုင်းဒီ V30 မှာပါနေကြ night move, portrait move, photo move, video move micro movie ဆိုတာ movie အတိုလေးတွေရိုက်တာပေါ့နော် micro movie ပါမယ်မိုးထဲမှာကျတော့ high resolution ဆိုရင်ဒါ 50 megapixel အပြည့်နဲ့ရိုက်ပေးမယ် panorama move ပါမယ် document ပါမယ်နောက် slow mo တိုင်းလေး super mon ဆိုတာကျွန်တော်လောက်ကိုရိုက်လို့ရပါတော့လာပြင်းညတွေမှာဟို Samsung တွေမှာပါလို့လောက်ကိုရိုက်ချင်တော့ super mon ဖူးနဲ့ရိုက်လို့ရမယ် Astro ကတော့ cherry ရိုက်တာပေါ့နော် pro move ပါမယ် snapshot full move durable ပါမယ်ပေါ့နော်ရှေ့နောက်ဖြိုင်လို့ကင်မရာတွေတပြိုင်တည်းရိုက်လို့ရမယ် Dual View နောက်ထပ်ကကျွန်တော်တို့ live photo ဆိုပြီးတော့ပါပါတယ်ဒါတော့သူပါတဲ့ကင်မရာ feature တွေကျွန်တော်တို့ sample ရိုက်ထားတဲ့ပုံရိပ်အချို့ကိုတော့နောက်မှထည့်ပေးမယ်ပါတဲ့ဒီကောင်ပေါ့နော်ကင်မရာလုံး50 megapixel main camera ရော ultra wide lens ရောတော်တော်အဆင်ပြေတယ်လို့ပြောလို့ရပါတယ်ရိုက်ထားတဲ့ပုံကတော့နောက်မှကြည့်လိုက်ပါ portrait ပုံတွေရိုက်ထားတဲ့ result ကတော့ဒီမှာကြည့်လိုက်ပေါ့နော်ကျွန်တော် portrait ပုံနေရာမျိုးစုံအနေထားမျိုးစုံတွေရိုက်တဲ့နေရာမှာရှင်းနေစရာကောင်းတဲ့ result ကိုရတယ်လိုလိုက်အနေထားမှာသူ့ရဲ့ aura line နဲ့ဖွင့်ရရင်လေ noise ပါတာမှန်ပြီမဲ့တော်တော် noise နည်းတဲ့အနေထားမှာရှိပြီးအဆင်ပြေတဲ့ပုံရိပ်ကိုရတယ်တခါတလေမို့အရန်အလင်းများတဲ့အချိန်မှာဆိုရင်တော့ add detection လေးတွေကနည်းနည်းလိုတယ်လို့တော့ခံစားရတယ်ဒါပေမဲ့ကျွန်တော် portrait ပုံ selfie ကော main camera ကအဆင်ပြေပြီးရိုက်လို့ရတဲ့ဖုန်းတစ်လုံးလားဆိုတာကတော့သိကြပါတယ်နောက်ထပ်ကတော့ကျွန်တော် display ဘိုင်းနဲ့အတန်ထွက်ဘိုင်းလေးဆန်းအောင်ပေါ့နော်အတန်ထွက်ဘိုင်းနဲ့ပတ်သက်ပြီးတော့အားလုံးရှေ့မှာမြင်ခဲ့တဲ့အတိုင်းပဲပေါ့နော်သူကဒီအပေါ်မှာတော့ speaker မပါဘူးအောက်ဘက်မှာပါတဲ့ speaker တစ်လုံးပဲပါတယ်ပေါ့နော် speaker တစ်လုံးနဲ့ပဲအလုပ်လုပ်မယ်ရုပ်ထွက်အနေထားပါညာခံမဲ့လို့ရအောင်လို့ကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်ရအောင်ပါLeading us, and love is all we'll ever trust. Yeah, no, I don't wanna
အဲ့တော့အားလုံးမြင်တွေ့ခဲ့တဲ့အတိုင်းပေါ့နော်အတန်ကတော့ကျွန်တော်133.1 decibel လောက်ထိအခြေဆုံးထွက်တယ်ပါတဲ့ speaker ကဒါ15လိမ့်ဖြစ်သွားတဲ့အနေထားမှာ dual speaker မဖြစ်တာတော့မမိုက်ဘူးဆိုပေမဲ့ studio ထဲမှာနားထောင်ကြည့်တဲ့အနေထားမှာတော့သူ့တစ်လုံးနဲ့ပါတဲ့ speaker က bass ဆန်လည်းမဆိုးအတန်လည်းကျယ်တယ်ဆိုတဲ့အနေထားမှာရှိရပေါ့ဗျာဒါပေမဲ့15သိန်းလောက်တောင်းပြီးတော့ dual speaker ပါလာရင်တော့ပို့ပြီးတော့ perfect ဖြစ်တယ် panel quality အနေနဲ့ကတော့အားလုံးမြင်ခဲ့တဲ့အတိုင်းပါပဲရုပ်ထွက်တွေကို color accuracy မှန်မှန်လေးနဲ့ကောင်းကောင်းပြနိုင်တာကိုတွေးခဲ့ရမှာပါ brightness ကလည်းတော်တော်လေးနဲ့ဆိုတဲ့ display တစ်ခုအနေနဲ့ရှိပါတယ်ကျွန်တော်တို့mobile legend နဲ့ patch နဲ့ကိုထပ်ပြီးတော့သွားပြီးတော့စမ်းကြည့်ရအောင်ပါ7 Gen 3အသုံးပြုထားတဲ့ V30 မှာစော့ကစားရင်ရမယ့် patch graphic setting မှာ graphic အနေနဲ့ကတော့တော်တော်အမြင့်နေဖွင့်တာပဲဗျာဒီမှာ HDR Extreme Ultra HD Ultra ဒီပွင့်နေမယ်ဗျာအဲ့တော့ graphic setting တော်တော်မြင့်ပွင့်တယ်လို့ပြောလို့ရတယ် Ultra HD HD Extreme Balance Extreme Smooth Extreme ဆိုတော့ကျွန်တော်60 fps နဲ့ကောင်းကောင်းဆော့လို့ရနိုင်တဲ့အနေအထားမှာရှိပါတယ် sensitivity မှာတော့ကျွန်တော် gyroscope ဘယ်လိုအနေထားရှိတော့တစ်ချက်လောက်တော့ဝင်ဆန်းကြည့်အောင်ပေါ့နော်ဒါပေမဲ့ဒီဈေးဝန်းကျင်ဖြစ်သွားတဲ့ဖုန်းတစ်လုံးမှာတော့အရင်ကျွန်တော်တို့ gyro ပေါ့ပါမရှိမှတော့ပူစရာမလိုဘူးပေါ့နော်ပေါ့ပါရှိမှာပါကြောက်စရာရှိရတော့အပူချိန်ပဲရှိမှာပါနောက် ViVO ဖုန်းတွေမှာပါတဲ့ ViVO ရဲ့ game ကလည်းမိုက်တယ်ကျွန်တော်တို့တကယ်လို့gaming အတွေ့အကြုံကိုတကယ်ခံစားခြင်းတဲ့သူတွေအတွက်ဒီမဲ့ ViVO V30 game vibration တွေ on off လုပ်လို့ရတယ်ပေါ့နော်ကျွန်တော်ဖွင့်ချင်လားပိတ်ချင်လား V30 game vibration ထည့်ဆော့မယ်ဟိတ်ဆိုတော့ပုံမှန်ထက်တော့ battery ပိုစားနိုင်တယ်နောက် e-sport မှုဖွင့်ထားတဲ့ဟိတ်ဆိုရင်လည်း तू က game ကိုလုံးဝ focus ထားပြီးတော့အလုပ်လုပ်မယ်နောက်တစ်ခါကျွန်တော် game ချိန်voice changer ပေါ့နော်အတန်ပြောင်းပြီးပြောဖို့အတွက်1မျိုး2မျိုး3မျိုး4မျိုး5မျိုးလောက်ပါတယ်ပေါ့နော်ဒါ voice changer သုံးချင်တဲ့သူတွေအတွက်လည်းမိုက်တယ်နောက် background call ဆိုတာကကျွန်တော်တို့ Xiaomi တွေမှာတော့ပေါ့ Enchancement Hamfrey နဲ့သွားပြီးတော့ဆင်တာပေါ့နော်ဒီ background call ဖွင့်ထားမယ်ဟိတ်ဆိုရင်ကျွန်တော်တို့က game ဆော့နေရင်လည်းဖုန်းဝင်လာလဲဖုန်းကင်ပြီးတော့စကားပြောလို့ရတယ်ပေါ့နော်အဲ့တော့ဒီမဲ့သူ့မှာပါတဲ့ feature တွေအများကြီးပေါ့နော်အဲ့တော့စမ်းသပ်ပြီးတော့သုံးလို့ရပါတယ် record screenshot နော် motion control အကုန်ဒီမဲ့ရပါတယ်ကဲထားပါအဲ့တော့လောဆယ်တော့ကျွန်တော်တို့ training room ထဲမှာဂျာရိုပေါ့မပေါ့ဝင်ကြည့်ရအောင်ပါပေါ့လေဗျာဂျာရိုဒီမှာကြည့်လိုက်စမ်းပါနော်ကျွန်တော် scope မချိန်မဲနဲ့ဒီတိုင်းသွားရအောင်ပေါ့ချွတ်နေရပဲဂျာရိုကအိုးဘရိုပေါ့လေတွေ့ရလေးပဲအဲ့တော့ဂျာရိုလဲတော်တော်ပေါ့ပါဆော့လို့ရတာတွေးခဲ့ရမှာဖြစ်ပါတယ်ကဲအဲ့တော့ပူလားမပူလားတော့မပြောတတ်ဘူးပေါ့နော်ဖုန်းကပါလေးဆိုတော့လေကဲဒါကတော့7 Gen 3နဲ့ ViVO V30 ကို mobile legend ဆော့ကစားရမယ့် graphic setting မှာ okay ကောင်းပါတယ်เนาะကျွန်တော်တို့ graphic က ultra frame rate က super အထိပွင့်ပြီးတော့ကျွန်တော်တို့ဆော့ကစားလို့ရပါမယ်နောက် voice changer ဘာညာအားလုံးလည်းပါတယ်နောက် e-sport မှုဖွင့်ပြီးတော့ဆော့ပေါ့ဗျာပို့ပြီးတော့game ကို focus ထားပြီးဆော့ခြင်း e-sport မှုဖွင့်ဆော့နောက် background call လို့ခေါ်တဲ့ Enchancement Hamfrey လိုမျိုးဖုန်းဝင်game ဆော့နေရင်လည်းဖုန်းဝင်လာရင်game တွေကနေမထွက်ဘဲနဲ့ကင်လို့ရတဲ့ feature ဘာညာပါပါတယ်ကဲထားပါတော့เนาะဒါကတော့သူမှာဆော့လို့ရမယ် mobile legend setting တွေပါဒီနေ့ ViVO V30 လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့သုံးသပ်ပြရရင် big quality design အသားနာပိုင်းမှာဒီကောင်ဒီအားစိုက်ထားတယ်ဆိုတဲ့နေရာမှာ display ဘိုင်းရဲ့အကျန်းခံမှုကိုအားစိုက်ထားတယ်လို့ပြောလို့ရတယ်ဘာလို့လဲဆိုတော့ဒီကျွန်တော်တို့ Honor series တွေမှာတွေ့နေကြပါတော့H9A တို့ H9B တို့မှာတွေ့နေကြအောက်ကိုပြုတ်ကြတဲ့အချိန်မှာ bounce back ဖြစ်ပြီးတော့မကွဲနိုင်အောင်ဒီမှာကျွန်တော်တို့ cushion နီးပညာပေါ့နော်ဒီ glass ရဲ့အောက်မှာ cushion နီးပညာနဲ့ဒီ H9B တို့ဘာညာတို့လိုပဲဒီကောင်မှာလုပ်ပေးထားတယ်ဆိုပြီးတော့တေချာကြော်ညာထားတယ်ရှိမှတော့ကျွန်တော်မပြောခဲ့ဘူးအနှစ်ချုပ်မှာပဲပြောပြခြင်းလို့ပေါ့နော်အဲ့တော့ပို့ပြီးတော့ပုံမှန် V29 V27 ထက်ဒီကောင်မှာအဲ့ big quality နေရာမှာအားစိုက်ထားသလို battery ဘိုင်းမှာဆိုရင်လည်းသူကလည်းပြောပါတယ်ဒီ launch မှာရော9000 mAh ပါဝင်တာဖြစ်တဲ့အတွက်ကျွန်တော်တို့သုံးဘူးတဲ့ V series V29 V27 ထက်အများကြီး battery ပိုခံနိုင်တဲ့အနေအထားမှာရှိသလိုဒီ cooling dissipation area ကြီးကလည်း3000ကျော်ထည့်ပေးထားတာဆိုတော့အပူလည်းတက်တာနိုင်တဲ့အနေအထားမှာရှိတယ်ပါဝင်လာတဲ့ camera setup တွေကလည်းViVO fan တွေလည်းသဘောကျမှာပါကျွန်တော်လည်းစမ်းရိုက်ကြည့်တဲ့အနေအထားတစ်ခုမှာသူ့ရဲ့ portrait 2H digital zone နဲ့ဆွဲပြီးရိုက်တဲ့ရလာတဲ့ result တွေကတော်တော်ကောင်းတယ်
ဘလို့ပဲပြောလုံးဝကျွန်တော်တို့ကိုဒီဖုန်းဝယ်ပြီးလူပုံရိုက်တဲ့အတွက်ကတော့စိတ်ပြက်စီတဲ့အထဲမှာပါမဲ့ဖုန်းတစ်လုံးတော့မဖြစ်နိုင်ဘူးနောက်ပိုကောင်းသွားတာကဒီ Aura Light ကြီးကပိုကြီးသွားတော့တကယ်လို့များကိုကညပိုင်းအလင်းရောင်နေတဲ့နေရာမှာရိုက်တဲ့ဟိတ်ဆိုရင်တော့ဟို noise ကတော်တော်တိတိတတ်တာပြီးတော့လှလှပပပုံရိပ်ဒီကိုရတာတွေ့ခဲ့ရတယ်ကင်မရာဘိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကတော့ကျင်းတတ်တယ်ဆိုတဲ့အနေအထားမှာထည့်လို့ရပါတယ်နောက်ထပ်အဓိကဒီမှာလုံးဝမတိုးတက်မပြောင်းလဲသွားတဲ့အနေအထားကတော့ speaker ပေါ့ဗျာ speaker ကတော့တစ်လုံးနဲ့ပဲပါတယ် dual speaker ဆိုရင်တော့ perfect ဖြစ်မယ်ဆိုပေမဲ့ ViVO Fan ကတော့အကြိုက်တွေ့နေအောင်မှာပါနောက်တစ်ခုကတော့ပါဝင်လာတဲ့ SoC ရဲ့ Spec ဆောင်ကြီး 7 Gen 3 ရလဲဒါတခါတည်းရဖုန်းကိုလှလှပပကင်ပြီးပတ်ကြည့်ဆော့ချင်လား graphic အမြင့်နေပွင့်နေပေါ့နော် HDR H-Train တို့နောက် HDR Ultra တို့ထားပြီးဆော့လို့ရတဲ့အနေအထားမှာရှိသလို Mobile Legends ဆိုရင်လည်းဒါ AACC smooth ဖြစ်ဆော့လို့ရမယ်ဖုန်းတစ်လုံးဖြစ်ရှိပါတယ်နောက်ဆုံးအနေနဲ့ကတော့ဗျာ V30 က ViVO Fan တွေအတွက်ကောViVO Fan မဟုတ်တဲ့သူတွေရောကျွန်တော်အနေနဲ့ကို personal အမြင်ကသုံးသပ်ရည်စွမ်းဆောင်ရည်ပိုင်းကိုလည်းအဆင့်မြင့်ပေးထားတယ် battery ကိုလည်း upgrade လုပ်ပေးထားလို့ big quality ကိုလည်းပို့ပြီးတော့အကျန်းခံနိုင်တဲ့ပုံစံဖြစ်အောင်တိစောက်ပေးထားတာဒီဖုန်းရဲ့အားသာလာတဲ့အချက်တွေလို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံး bye bye ပါ